မြန်မာနဲ့အစီအမှုသင်းတို့ရှင်ပြန်ကစားမဲ့ဆူဇူကီဖလားပြိုင်ပွဲပေါ်အမြင့်သီးသီးကိုတုံးသက်တင်ပြထားပါရယ်ဦးစိုးညီကသတင်းပေးပို့ထားပါခင်ဗျာစင်ကာပူနိုင်ငံမှာကျင်းပနေတဲ့2014ဆူဇူကီဖလားပြိုင်ပွဲအုတ်စုခါရဲ့ဒုတိယပွဲစဉ်တွေကိုဒီနေ့ညနေပိုင်းမှာရှင်ပြန်ကစားမှာဖြစ်ပါတယ်ပထမပွဲစဉ်အဖြစ်ထိုင်းနဲ့မလေးရှားအသင်းတို့ကညနေ3နာရီခွဲမှာရှင်ပြန်ကစားမှာပါမြန်မာနဲ့အင်ရှင်စင်ကာပူအသင်းတို့ရဲ့ဒုတိယပွဲစဉ်ကတော့ည6နာရီခွဲမှာရှင်ပြန်ကစားမှာဖြစ်ပါတယ်မြန်မာနဲ့စင်ကာပူတို့ရှင်ပြိုင်မဲ့ဒုတိယပွဲစဉ်ကနှစ်သင်းလုံးအတွက်နောက်တစ်ဆင့်တက်ဖို့အရန်အရေးကြီးတဲ့ပွဲစဉ်ဖြစ်ပါတယ်။စင်ကာပူအရင်လည်းဖြစ်တယ်လေကွယ်အဲ့တော့နိုင်မယ်လုံးဝမထင်ပါဘူး။အခုရှိတာကျွန်တော်မြန်မာစင်ကဒီကျွန်တော်နီးပြားကြီးပေါ့နော်။အခုအီဘရာမိုဗစ်သူဘလို့ကစားကောင်းတဲ့ကစားတခင်လာမလား။ကစားမလို့သူဘလို့ပုံစံမျိုးစစ်တက်တယ်သူသူကမြင့်နေပေးလာမလဲ။အဲ့လိုမျိုးလေးပေါ့နော်။အဲ့အဲ့ဒါလေးတော့ကျွန်တော်စတက်ဆောင်ကြည့်ပေးရမယ်။မြန်မာအသင်းကဖွင့်ပွဲစဉ်မှာမလေးရှားနဲ့တည်ကြထားပြီးစင်ကာပူအသင်းကထိုင်းအသင်းကိုရှုံးထားပါတယ်။စင်ကာပူအသင်းကဒီပွဲမှာရှုံးခဲ့ရင်အုတ်စုကထွက်ရမှာပါ။အင်ရှင်အသင်းကိုမြန်မာအသင်းအုတ်စုကနေစောစောဆီးထွက်ရအောင်ဆွမ်းဆောင်နိုင်မလား။ဒါကစိတ်ဝင်စားစရာပါ။မလေးရှားအသင်းနဲ့ပွဲစဉ်မှာမြန်မာအသင်းရဲ့ခြေစွမ်းဘယ်လိုရှိခဲ့လဲဆိုတာသုံးသပ်ရမှာဖြစ်ပါတယ်။မလေးရှားနဲ့ပွဲစဉ်မှာမြန်မာအသင်းကခံစစ်အာပြုလူနေရာချထားမှုကိုအသုံးပြုသွားတယ်။တိုက်စစ်မှာကြောကိုကိုတူဦးပဲကစားခဲ့တယ်။တောင်ပံတိုက်စစ်တွေကလည်းအလယ်တန်းအဆုံကစားသမား2ယောက်ကိုသာအဓိကတာဝန်ပေးပြီးစိုက်ဘက်ကစားသမားတွေကတော့တိုက်စစ်မှာလိုက်ဘက်ကစားတာမရှိသလောက်ပါပဲ။မြန်မာအသင်းနီးပြအိဗရာမိုဗစ်ကမြန်မာအသင်းကွင်းလယ်ကိုကစားသမား9ဦးအထိတာဝန်ပေးပြီးခန့်စစ်ကိုကဘာပေးဖို့လည်းမှာထားပုံရပါတယ်။စင်ကာပူအသင်းကတော့ဂျာမန်လူမျိုးနီးပြတဲ့လက်ထက်မှာကစားပုံကြောင်းလာတယ်။တိုက်စစ်ကိုပို့ပြီးအသာပေးကစားလာတယ်။ထိုင်းအသင်းကိုပွဲပြီးကနီးပြရတဲ့ပန်နလီရောက်လာရှုံးရတာပါ။စင်ကာပူအသင်းကစားပုံမညံ့ပါဘူး။ဒီနေ့ပွဲကကျွန်တော်တို့တရေလောက်ပဲကြမယ်ထင်တယ်ဗျ။ကျွန်တော်ထင်တာဘောင်းဆိုတော့ကျွန်တော်တို့မှာနီးပြာနည်းနည်းလေးလူသေးရကျွန်တော်အမြင်ပေါ့နော်ဒါအရင်ဆန်းတော့တိုးတက်လာပါသေးနီးပြာလည်းကောင်းပါတယ်စင်ကာပူတင်ကတော့မဖြစ်မနေနိုင်မှုလိုအပ်နေတယ်မြန်မာအသင်းကိုသူတို့တိုက်စစ်ဆင်ပြီးကစားမယ်ဘောလုံးပိုက်ဆိုင်မှုတာမယ်မြန်မာဘက်ကိုပို့ဖိပြီးကစားမယ်ဒါပေမဲ့မြန်မာအသင်းကိုစင်ကာပူလွယ်လွယ်နဲ့တော့နိုင်မယ်မထင်ဘူးမြန်မာအသင်းကလည်းခွင့်ရရှိနေတယ်အဓိကကြတာမြန်မာအသင်းမှမာအသင်းနဲ့အမားတွေမမာဘူးအနီကပ်ပြခံရတာမျိုးတွေပနတီပေးရတာမျိုးတွေမဖြစ်အောင်သတိထားတဲ့နဲ့ကျွန်တော်အထင်တော့မြန်မာအသင်းဒီပွဲမှာသေရအောင်ကစားသွားနိုင်မယ်လို့တော့ထင်ပါတယ်